အမျိုးတွေအားလုံးတာလီစွာပါတော့ပြေဝေးဆိုင်စကားကြခဲ့ကျွန်တော်အခက်ခဲဆိုစကားတော့ကောက်တော့မဟိပါဒီမှာကချောင်းချောင်းအားလုံးဖိမကူကြီးကပါကိုထဲအတွေ့အကြုံရဲ့စီနီယာတွေကလည်းလာပြီးခဲ့ပြောတော့ device step ပြီးကပါလည်းလို့အခက်ခဲတွေတော့မဟိပါဘို့ကပါဟုတ်ပါအမျိုးတွေအားလုံးအပိကပါကြားရှောင်းလို့ကြည့်တောင်းပါတယ်အားလုံးတာလီစွာပါကျွန်တော်နာမည်ကရထက်ကျော်ပါကျွန်တော်တန်ရွဲကနေပြိုင်တာပါတခိုင်စကားတိတ်ကတော့တခိုင်စကားနည်းနည်းပါးပါးပဲပြောတတ်တယ်ဆရာအမေရခိုင်အမေရခိုင်တဝက်50-50ဒါပေမဲ့တန်ရွဲမှာနေရဆိုရခိုင်ပေါ့ဆရာဟုတ်ရခိုင်မှာငယ်ရဲမွေးလာဆိုရခိုင်သွေးရအပြစ်ပါပြီးသားဆိုအားလုံးပဲရခိုင်ကအမျိုးကြီးအားလုံးအားပေးကြပါအောင်ကျွန်တော်ဒီ Mr. Pepper မှာတာလီစွာပါဗျကျွန်တော်ကတော့မင်းထနိုင်ပါရန်ကုန် West ပြိုင်ပွဲဖြစ်ပါတယ်ဗျအားလုံးပဲအားပေးကြပါဦးဗျကျေးဇူးတင်ပါတယ်ဖေရောရခိုင်ဖေရောရခိုင်ပဲဗျရခိုင်တို့ never ပြောတယ်လို့ဗျရန်ကုန်မှာကြည့်ကြပါဟုတ်ကဲ့ရန်ကုန်မှာကြည့်လာပါဒီတော့ပါကျွန်တော်ရခိုင်ရမလို့ဒီကျွန်တော်နာမည်ကဒန်နီယယ်ထွန်းပါကျွန်တော်ကိုလည်းအားပေးရပါလို့ကျွန်တော်တောင်းဆိုပါတယ်ကျွန်တော်အခုရန်ကုန်အရှေ့ဘက်အနေနဲ့ကိုစားပြုနေတဲ့ Mr. Myanmar 2026မှာဝင်ရောက်ချန်ပီယံနေပါရဲ့အားလုံးအားပေးကြပါအဖေရောမေရောရခိုင်ပဲခင်ဗျဟုတ်ရခိုင်ပါတရားကန်နဲ့ 100% ပြည့်ဝရခိုင်ပြန်ပွဲမှာဒီအခက်အခဲနေနဲ့ကျွန်တော်ကအခုလက်ရှိအလုပ်တစ်ဖက်ကနေပြီးတော့ဝင်ရောက်ရှင်မြင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဆိုရင်အခု next duty ပဲဆင်းတယ်အဲ့ဒါပြီးရတယ်ပြန်ပွဲလာတယ်အဲ့တော့ဒါကျွန်တော်တို့ဒီပုံမှာကျွန်တော် passion ဖြစ်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်ရဲ့အခက်အခဲနဲ့ကျွန်တော်အောင်မြင်စွာကြိုးဖြတ်နိုင်တဲ့အရာတွေပေါ့ဟုတ်ပါတယ်ခင်ဗျမရသေးဘူးဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ဒါကတော့ပြန်ဝေးပုံမှာထားတဲ့ကျွန်တော်ရဲ့ passion ကကျွန်တော်ဒီအရာကိုကြိုးဖြတ်နိုင်မယ်ကျွန်တော်ရဲ့ခွင့်အားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့မျိုးဒီကျွန်တော်ဒီတက်မကကိုစားပြီးနာချန်ပီယံမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အားပြီးကပါလို့ကျွန်တော် promotion ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့စွတ်တော်ဝင်ဖြစ်ပါတယ်ကျွန်တော်မေရခိုင်ကျွန်တော်ဖေရပမာဆို50ပေါ့ဆိုဟုတ်ကဲ့ပါတော့အားပေးနေတဲ့ရခိုင်အကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်လည်းဒီထက်အများကြီးအားပေးပါဦးအများကြီးကြိုးစားပါမယ်